ဘကုတိုင်းဒေသကြီးပြည်မြို့နယ်ရန်ကုန်တိုင်းဒေသကြီးကျင်းမြတိုင်တို့ကိုပြေးဆွဲနေတဲ့ယထာခီးစဉ်ကိုဒီကနေ့စက်တင်ဘာလ25ရက်နေ့ကစပြီးရန်နာလိုက်ပြီဖြစ်ပါတယ်။ COVID-19 ကပ်ဘေးကာလပထမလိုင်းဒုံကရေကမရန်နာပဲပြေးဆွဲခဲ့တဲ့63အဆန်64အဆုံပြည်ကျင်းမြတိုင်ယထာခီးစဉ်ကိုယောဂကုဆက်ပြန်ပွားမှုပြတ်တောက်စေဖို့ရည်ရွယ်ပြီးဒီနေ့စတင်ရန်နာလိုက်တာလို့ပြည်ဘူဒါကြီးကနေသိရပါတယ်။ရန်နာလိုက်တဲ့အဲ့ဒီယထာခီးစဉ်ဟာကုန်တင်တဲ့ယထာဆိုပေမဲ့ခီးတယ်တွေပါလိုက်ပါရှိလို့ရတဲ့ယထာခီးစဉ်ဖြစ်နေပါတယ်။ရန်ကုန်ကျင်းမြတိုင်ကနေမနက်9နာရီထွက်ပြီးပြည်မျိုးကိုည8နာရီရောက်ရှိကာပြည်မျိုးကနေမနက်6နာရီပြန်ထွက်ပြီးရန်ကုန်ကျင်းမြတိုင်ကိုည9နာရီမှာဆက်ရောက်ပါတယ်ခင်ဗျာ